အမေရိကန်သမ္မတဂျိုးဘိုက်ဒန်ဟာသမ္မတရွေးကောက်ပွဲကနှုတ်ထွက်သွားခဲ့တဲ့နောက်ဒုတိယသမ္မတကာမလာဟာရစ်မဲဆွယ်စည်းရုံးမှုတွေပြုလုပ်နေချိန်မှာတံပက်ဖြစ်သူဒေါ်နယ်ထရန့်ကဇူလိုင်23ရက်ကဝေဖန်ထိုးနှက်ခဲ့တယ်လို့ရိုက်တာကဖော်ပြခဲ့ပါတယ်။ထရန့်ဟာမြောက်ကာရိုလိုင်းနားပြည်နယ်ရှာလော့မြို့မှာမဲဆွယ်စည်းရုံးပွဲပြုလုပ်မှာဖြစ်ပါတယ်။အဲ့ဒီပြည်နယ်ဟာနိုဝင်ဘာ5ရက်မှာပြုလုပ်မဲ့သမ္မတရွေးကောက်ပွဲမှာအဓိကရှင်ပြန်ရမယ့်မဲရင်းပြည်နယ်တစ်ခုဖြစ်ပါတယ်။ထရန့်ရဲ့မဲဆွယ်စည်းရုံးရဲ့အဖွဲ့ကတော့ဟာရစ်ဟာဒီမိုကရက်တစ်ပါတီကိုစားပြုကိုယ်စားလှယ်လောင်းဖြစ်လာမယ်ဆိုရင်အဲ့ဒီအခြေအနေအတွက်ကြိုတင်ပြင်ဆင်ထားတာဖြစ်ပါတယ်။ဒေါ်နယ်ထရန့်ဟာသမ္မတဂျိုးဘိုက်ဒန်ရဲ့စီးပွားရေးနဲ့လူဝင်မှုကြီးကြပ်ရေးမူဝါဒတွေမှာလက်ကင်တုပ်တဖွဲ့ဖြစ်လာလိမ့်မယ်လို့ပြောကြားခဲ့ပါတယ်။အဲ့ဒီပြင်ဇူလိုင်23ရက်ကလည်းထရန့်ကနေဆက်ဒေတာအရေးနဲ့ပတ်သက်ပြီးသူ့ရဲ့မဲဆွယ်စည်းရုံးရဲ့အစီအစဉ်တွေကိုသတင်းထောက်တွေကိုပြောကြားရမှာရွှေပြောင်းတွေဝင်ရောက်လာမှုအတွက်ဟာရစ်မှာလည်းအနည်းနဲ့အများဆိုသလိုတာဝန်ရှိကြောင်းသူကပြောကြားခဲ့ပါတယ်။ဟာရစ်ကတယူဒန်လက်ဝဲသမားဖြစ်ပါတယ်။ဒီနိုင်ငံကိုဖျက်ဆီးမဲ့တယူဒန်လက်ဝဲသမားကိုအလိုမရှိပါဘူး။သူကနေဆက်တွေကိုဖွင့်ပေးခြင်းနေပါတယ်။ဘသူကမှမလုပ်ချင်တာတွေကိုသူကလုပ်ချင်နေပါတယ်လို့ထရန့်ကပြောကြားခဲ့ပါတယ်။ဇူလိုင်23ရက်ကရိုက်တာနဲ့အစ်ဖ်ဆိုတို့ရဲ့လူမှုသဘောထားကောက်ယူမှုစစ်တမ်းတွေမှာပါဝင်ဖြစ်စုသူစုစုပေါင်းအနက်ဟာရစ်ကထရန့်ထက်လူမှုထောက်ခံမှုနှုန်း200ကျိုင်းလုံးပိုမှုများပြားနေတာကိုဖော်ပြခဲ့ပါတယ်။ဒါပေမဲ့တခြားစစ်တမ်းတွေမှာတော့ထရန့်ကဟာရစ်ထက်ပိုမှုအသာစီးရတဲ့ရလဒ်တွေထွက်ပေါ်ခဲ့တာပါ။အဲ့ဒီအချိန်တော်အတွင်းဒီမိုကရက်တစ်ပါတီကိုယ်စားလှယ်အများစုကဟာရစ်ဟာဘိုက်ဒန်ရဲ့နေရာကိုအစားထိုးရမယ်တဦးတည်းသောကိုယ်စားလှယ်လောင်းဖြစ်တယ်လို့ပြောကြခဲ့ပါတယ်။ရွေးကောက်ပွဲကနှုတ်ထွက်သွားတဲ့ဘိုက်ဒန်ရဲ့နေရာကိုအစားထိုးဖို့သတင်းပတ်အနေငယ်သာအချိန်ရမှုနဲ့အတူဒီမိုကရက်စ်အများစုဟာဟာရစ်ကိုထောက်ခံနေကြတာပါ။အဲဒါကြောင့်လှိမ်မြန်ပြီးလက်တွေ့ကြတဲ့ရွေးချယ်မှုပြုလုပ်ဖို့လိုအပ်ကြောင်းပြောကြခဲ့ပါတယ်။